နော်ဒီပေါ်မှာတင်လာပါဟဲ့ကဲရန်ဟိုမှာစားစရာကောင်းတယ်ခွာတီးထောင်းလေးရပါပြီโอ้ตะควาดิท้องยีเลยเนี่ยตะเล่นเนี่ยอะไรเด้อချင်းရလေချင်းငါဇက်ချင်းဆက်ဆက်ကလေးကောင်းမကောင်းကောင်းကြီးပဲရှယ်ပဲအားလုံးပဲမင်္ဂလာပါရှင်ဒီနေ့ကရာသီဥတုပူနေရနဲ့အပူရှောင်ရင်းနဲ့ပေါ့နော်ခြံထဲမှာပစွန်လေးလာกินတယ်ပစွန်กินရဲ့ပြီးတော့တခွာတီးထောင်းစားမှာဖြစ်ပါတယ်အမြဲတမ်းအိမ်ထဲမှာလာလိုက်စားနေနှစ်ယောက်ပေါ့နော်ဒီနေ့ကလက်ညှိုးထိုးပြီးတော့သူတို့ခိုင်းစားမှာပစွန်กินဒီမှာနင်းกินဟဲ့တော့กินလို့ရလားရတယ်စားရမယ်ဆိုတော့လေဒီတရားကိုကြတော့တခွာတီထောင်းခိုင်းမှာမတမီတခွာတီထောင်းမတက်စားပဲစားတယ်ထောင်းမတက်အဲ့ဆိုမစားတော့ပြန်တော့သွားတက်လုံးမယ်အေးပါပါဝင်တဲ့ပစ္စည်းကကြတော့ပစွန်လေးပါမယ်ပစွန်ကကြတော့ဒီလိုမျိုးအကောင်လေးရွေးထားပြီးတော့ကြီးလေးစားလို့ကောင်းအောင်ချိုလေးဖြစ်အောင်ပေါ့နော်ဒါလေးပါပြီးရင်ဒါလေးကဟိုအချင်းရေလောက်ဖို့ငရုတ်တီးရယ်ပြီးတော့ကြက်သွန်ဖြူလေးရယ်ကြိတ်ပြီးတော့ယူလာပါတယ်စလန်ရွက်ရယ်ဟိုတခွာတီးရယ်ကျက်သွန်နီလေးရယ်တမယာတီးရယ်ဟဲ့အဲ့ဒါရေခဲกินလို့မရဘူးပစွန်กินအမကောင်းကြီးဒီမှာကောင်းကြီးဟဲ့စီမမောဟိုမှာပစွန်ကတူးနေပြီလှမ်းထမိတ်မလှမ်းနဲ့နော်ဟိုမှာပစွန်လှမ်းခိုင်းတာအမလေးတူးပြီဟိုမှာကြည့်ပါဦးပစွန်ကလည်းတူးရမယ်စားပဲစားတတ်တယ်กินလည်းမခင်တတ်ဘူးကြည့်အောင်စားခြင်းကြရည်နော်ရေမောလှမ်းအမတူးကုန်ပြီကွာအမလေးရပါတယ်ငါဟာနဲ့ပဲငါกินလိုက်တော့မယ်ကွယ်ခိုင်းမြငါဒီနေ့စားတော့မဟုတ်ဘူးအစကလေးအမกินလိုက်စားလို့ရနေပြီနော်ပြီးနေပြီဟာကြီးနော်ငါကလည်းခိုင်းသေးရမမှန်ဘူးမထိပါဘူးဟဲ့နော်ဒီပေါ်မှာတင်လာပါဟဲ့ကဲပစွန်လေးနဲ့စားဖို့ပစွန်กินလေးနဲ့စားဖို့အချင်းရည်လေးလှုပ်လိုက်ပါမယ်ဆက်လိုက်ပါပေါ့နော်ငမြရည်လေးအနှဲငယ်ထည့်လိုက်ပါမယ်ပြီးရင်အချိုမုတ်လေးနည်းနည်းလေးထည့်လိုက်ပါမယ်ပြီးရင်စားလေးနည်းနည်းလေးပေါ့နော်နည်းနည်းလေးပါပြီးရင်ဒါလေးကအုံဒီထညက်နည်းနည်းထည့်လိုက်ပါမယ်နော်ကဲတမယာရည်လေးညှက်ထည့်လိုက်ပါမယ်ကဲပစွန်กินလေးနဲ့စားဖို့ချင်းငံဆက်အချင်းလေးပေါ့နော်ဒါလေးကပူဆက်လေးမွေးနေကဲတခွာတီထောင်းစားဖို့ကြက်သွန်ဖြူနဲ့ငရုတ်တီထောင်းလိုက်ပါမယ်ကဲတခွာတီကိုထောင်းလိုက်ပါမယ်ခွာတီထောင်းမယ်ကဲခင်းချင်ဒီလေးထည့်လိုက်ပါမယ်ခင်းချင်ဒီလေးထည့်လိုက်ပါမယ်ရှင်ကဲအရသာလေးငံပြရည်လေးထည့်လိုက်ပါမယ်ဒါကတကြားပေါ့နော်ထညံမရှိလို့တကြားတောက်လိုက်တယ်ပြီးတော့အချိုမုတ်လေးအနှင်းငယ်ထည့်လိုက်တယ်မွေးနေကွာပါလေခွာဒီထောင်းရပါပြီကဲရန်ဟိုမှာစားစရာကောင်းတယ်ခွာဒီထောင်းလေးရပါပြီကဲချက်လို့ပြီးသွားပြီပေါ့နော်กินလို့ပြီးတာပါกินလို့ထောင်းလို့ပြီးသွားပြီတခွာတီးချင်းငံဇက်ထောင်းဒါကျမกินလိုက်တာဒီလိုဖြစ်သွားအေးနင်းစားအဲ့ဒါနင်းစားငါတို့ကဒီမှာစားမှာဒီမှာမြင်ကြည့်လောက်မယ်
ချင်းလေးကောင်းอ่ะကဲပစုံလေးကုန်ခွာလိုက်အောင်ကောင်းနေရော ချိုးနေရောပဲ နော်အမလေးအရင်ကောင်းရှယ်ပဲအမလေးရှယ်ပဲရှယ်ရှယ်ပဲခွာကြောက်ဟုတ်ပါဘူးခွာထောင်းဝေါကောင်းနော်ဝေါ好血呗，喂你。 ပစုံမဲနော်ညီတို့က မလေးတရေကကြာနေပြီ ရေကောင်းနေနော်ဝါဒီငါထောင်းတာတကွာဒီချင်းငန်ဆက်ချင်းချင်းလေးအရင်စားလို့ကောင်းတကွာဒီထောင်းလေးလေပါ โอ้ အော်လေတရေယိုနေဟဲ့ แกสามไอ้เฮ้မလေးဟဲ့ပစုံကလည်းချိုးနော်ချင်းရလည်းချင်းငန်ဇက်ချင်းဆက်ဆက်ကလေးကောင်းမကောင်း ချင်းပေးအောင်ဟဲ့တောင်းတယ်ပဲ သူတယောက်တည်းပဲတစ်ခွက်လောက်ယူသွားကောင်းကြီးပဲရှယ်ပဲသူရကောင်းရော အထောင်းကလည်းကောင်း ကောင်းရော မလေးပစုံရဲ့အစီလေးရဲ့သူ့ရဲ့အသားလေးရလေကျွတ်ကြစ်လေးအဲ့လိုမျိုးနော်ချိုးစိမ့်နော်ပဲကင်ထားရလဲရှယ်ပဲဒီလောက်ဆိုပစုံနှကောင်လေးနဲ့အထောင်းထားတဲ့โอ้ตะกวาดิအထောင်းကြီးအရေလေးနဲ့ဒါလေးနဲ့လိုက်တယ်ကောင်းနော် ချိုးနော်ဟမ် မလေး ပစုံလေးကိုလေတခွားတိထောင်းရဲ့အရင်နဲ့လေအရန်ကောင်းစားကြပါအောင်ရှင်အရေလေးစို့ကောင်းနော်မလေးမလေးမချင်းဆက်လေးကိုမှပစုံချိုးလေးနဲ့မလို့မလေးရဲ့ချင်းနည်းနည်းလေးထည့်ပြီးတော့ပစုံလေးနဲ့တခွားလေးတောက်လိုက်ရပစုံကောင်းကြီးရကောင်းရောပဲကျမတယောက်ပဲစားတော့မယ် ဟဲ့ကျွေးအောင်လေးကွယ် အေးလည်းတခွားသေးစား အရေးလေးနဲ့ ဟုတ်တော့ပဲ ပေးအောင်လေးကွယ်သူတယောက်ပဲစားနေမှာကြည့်အောင် ဟဲ့ကြံပြည့်ငါဟိုရေထဲမှာကန်စားမယ်လားနှစ်ယောက်ဆိုတော့ဟင်းငါဝါငါလည်းမစားဟဲ့ခဏထားလိုက်ပါဦးဟဲ့ပြီးမှပဲဆက်စားဟုတ်မှာနောက်ဆက်လာအောင်မယ်ဒီနေ့က channel မှာပစုံကင်လေးရယ်ပြီးတော့
တခွားတီချင်းကန်ဆက်ထောင်းတာရဲ့အဲ့ဒါလေးကိုလောက်စားပြပါတယ်အရန်စားလို့ကောင်းတယ်ချင်းချင်းဆက်ဆက်လေးနော်ခဏဟိုမှာနောက်ဗီဒီယိုမှာလည်းဗာတွေချက်စားပြီးလာစားပြမလဲဆိုတာဆောက်ဆောင်ကြည့်ရှုပေးကြပါဦးနော်ဗျာဟာလာကဒီကိုမေး 你去。妈， အေးစိတ်ညက်သွားဟိုမှာဟာသွား 你妈。